ကျွန်တော်တို့အားလုံးပြောပြရေးပြီးတဲ့အခါမှာဒီဝန်ထမ်းစုကြီးညာခံနေပါဘောနော်အစိတ်တဲမှာတော့ဘယ်လိုဖြစ်ဖြစ်အရင်ခုံနေအရင်ခုံနေဆိုတာကဒီစုရဖို့မရဖို့တဲ့ဒီပြိတ္တအားပေးမှုကိုပို့ပြီးရင်ခုံတာရင်ခုံတာဆိုတာဟိုနောက်ဆုံးနေ့ရပဲကျွန်တော်လည်းလေအဲဒီပြီးတော့ရှေ့မှာလဲအဲ့နေရာဆိုလဲ grandfather နေရာဆိုလဲပြိတ္တကအများကြီးပဲလေကျွန်တော်စသိန်းထားလောက်အောင်အားပေးခဲ့ကြရလေဆိုတော့ဒီအဲ့တော့လဲတကယ်ပီတိဖြစ်ရတယ်အဲ့တော့ကျွန်တော်ရန်ရင်ခုံတယ်ဒီစုအကျညာကနေ့မှာဆိုရင်တော့ဟိုရင်ခုံတာမျိုးကတော့အဲ့လိုပြိတ္တအားပေးမှုကြောင့်ရင်ခုံတာမျိုးပဲပြိတ္တအားပေးမှုကြောင့်ရင်ခုံတာမျိုးပဲကျွန်တော်ဖြစ်ခဲ့ပါတယ်ဟုတ်ဒီတော့မကြတဲ့စိန်အတွင်းမှာအိမက်ဆွေရာတပတ်စီဇန်1ရဲ့ဝင်နာဖြစ်ဖို့အလားအလာရှိနေတဲ့အောင်ထက်နဲ့ဂျန်နဗီပါခင်ဗျာလက်ခုပ်တံများနဲ့ချီးမြှင့်ပေးပါအောင်ခင်ဗျာကျွန်တော်တို့ရဲ့ပြောင်းပွဲဝင်တွေကိုခုဆိုရင်ကျွန်တော်တို့ရဲ့အိမက်ဆွေရာတပတ်ဝင်နာကိုသူချင်းမြင်ပေးကြမဲ့သူတွေကတော့စင်ပေါ်မှာအသင့်ဖြစ်နေပါပြီ။ပြိတ္တတွေပေးထားတဲ့မဲရလက်တွေကိုလည်းကျွန်တော်တို့ကပေါင်းပြီးတော့ရာခိုင်နှုန်းရှာပြီးဖြစ်ပါတယ်။ဒီတော့ဒီညကျွန်တော်တို့6လတိတိဖြတ်တန်းခဲ့ရတဲ့အိမ်မက်ဆွန်ရာရာသပန်စီဇန်1ရဲ့ဝင်နာကတော့ပြပါရခင်ဗျာအောင်ထက်သူလက်ခံပေးဖို့ကြောက်ပေးပါရာဇမောင်တရားနေမတရားပန်းစီနဲ့သူတစ်စိတ်လက်ဆောင်ချီးမြှင့်ပေးမှာဖြစ်ပါတယ်ဆက်လက်ပြီးတော့ Capital Automotive Company Limited မှာ Managing Director ဦးခင်ထွန်းကလည်းကျွန်တော်ရဲ့ AMS ရာသပတ်ဝင်တာအောင်ထက်အတွက်ကို Fast Drive ဝင်တာဖြစ်တဲ့ Ford ကိုချီးမြှင့်ပေးမှာဖြစ်ပါတယ်ဆုချီးမြှင့်ပေးပါတယ်အကဲဦးခင်ထွန်းလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာဆက်လက်ပြီးတော့ Bangkok Airways Asia Boutique Airline မှာလည်းကျွန်တော်ရဲ့ဝင်တာအတွက်ကိုအမတ်ရလက်စာစုချင်းမြောင်းမှာဖြစ်ပါတယ်စုချင်းမြင့်ပေးပါရယ်အန်ကယ်ဥက္ကင်ထွန်းနဲ့မစ္စတာဘင်ဂျမင်တို့လည်းကျေးဇူးထူးတင်ရှိပါတယ်ခင်ဗျာကျွန်တော် grand final ပွဲပြီးတဲ့အခါမှာကျွန်တော် grand ဒီဂီတာလမ်းမှာရှောင်နေရတယ်ပေါ့နော်ကိုယ်ကိုယ်ရှောင်နေရတယ်ပြီးတော့အပေါင်းသင်းပေါ့နော်ဒီဂီတာလောကလေးအပေါင်းသင်းနေတဲ့အဲ့လိုအပေါင်းသင်းဆက်ဆံရတဲ့အခါမျိုးတွေရှိတယ်အဲ့လိုပဲအပေါင်းသင်းလောက်ရတာပေါ့နော်ဝင်လောက်ရပြီးတော့တူးနဲ့တူးနဲ့အပြင်မှာအဲ့လိုလောက်လောက်ရတာမျိုးတွေရှိတယ်ဒီလိုပဲပုံမှန်ရှောက်လန်းနေတခြားသူတွေလိုပဲအဲ့လိုပဲကျွန်တော်လည်းဒီလိုပဲဟိုရှောက်လန်းရတာပေါ့နော်ရှောက်လန်းရတယ်ဒီဂီတာလုပ်တွေကိုအဲ့လိုပွဲတွေဆိုလဲဆိုရတယ်ဒီအပြင်လောကလူတွေနဲ့လည်းအဲ့လိုဒီကကိုယ်ပြိုင်ပွဲကတော့လည်းမဟုတ်တော့လို့လေဆိုတော့အပြင်မှာဒီကိုကိုယ်တိုင်ဟိုရက်တီပြီးရှောက်လန်းနိုင်အောင်ကိုကိုယ်တိုင်ကြိုးစားရတယ်ပေါ့ဟုတ်ကဲ့ဒီဘက်ဆိုရာသပ်ပတ်ရဲ့freestyle freestyle အားလုံးရဲ့မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့ရန်ကုန် Square ရဲ့နှစ်ပတ်လည်းကနပွဲလေးမှာကျွန်တော်ပြောပြဖို့ရှိပါတယ်အားလုံးအားအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်တိုးတိုးကတော့ကျွန်တော်ရဲ့အောင်နဲ့ပြိုင်ပွဲဝင်စဉ်များ YouTube documentary ခွေလေးကိုကျွန်တော်လက်မှတ်ထိုးပြီးရောင်းချပေးခဲ့ပါတယ် MVP မှာဒါရောက်ချီးမြှင့်ပေးကြတဲ့ဒါရောက်အားပေးကြတဲ့ကျွန်တော်ရဲ့စေတော်မြူးများတဲ့တကွာပိတ်သက်များအားလုံးကိုတကယ်ကျေးဇူးတင်ပါတယ်အခုဒီရန်ရှိရဲ့နှစ်ပတ်လည်ပွဲမှာလည်းကျွန်တော်ပြောပြဖို့ရှိပါတယ်အားလုံးအားပေးကြပါဦးဗျာLook at all.
ပြီးသားတွေမှာတခါလဲစီမျောပြီးတော့လဲဆုံနိုင်နေပြီးတဲ့ခါကျရင်သူရဲ့ယူသားမှုပေါ့တချင်းတွေပေါ်မှာယူသားတဲ့အတိုင်းကိုဆုံနိုင်နေပြီးတဲ့ခါကျတော့သူရဲ့ဘဝခံယူချက်လေးရလဲအရန်ကိုရိုးရှင်းပြီးတော့ဒီဂီတာပေါ်မှာပဲချက်တယ်ဘဝတစ်ခုလုံးစိတ်တစ်ခုလုံးကဒီဂီတာပေါ်မှာပဲနှိမ့်ယူထားဆိုအရန်လည်းတည်တာပါတယ်သူဆိုတဲ့ခါကျလို့ရှိရင်နားထောင်နေတဲ့သူတွေအကုန်လုံးခါလဲစီမျောလိုက်
တဲ့ခါကျတော့ဟိုဘယ်လိုပြောမလဲပေါ့နော်သူကတကယ် music ကိုချစ်တယ်ပကာသနာတွေပါညာလည်းမပါဘူးဘယ်နဲ့ဟိုဟိုပြန်ပွဲဝင်နေမောင်နှမတွေပေါ်မှာလည်းအရန်ကိုရိုးသားတတ်တဲ့အကုန်ကြီးတယောက်မျိုးစိတ်တက်လဲအပြည့်ရှိတယ်ဒါကြောင့်မို့အောင်ထက်ဖန်ဖြစ်ရတာအရန်ကုန်ယူပါတယ်ကျေးဇူးတင်ပါတယ်